မင်္ဂလာပါရှင်ကျမတော့ဝန်ဒီပါ TV ရုံမြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုရှုစားမှာပါရှင်ရန်ကုန်မြို့မှာခရိုင်လိုက်ရေကစားမန်းတပ်တွေဆောက်လုပ်ဖို့စစ်ကောင်စီကစီစဉ်နေတယ်လို့ရန်ကုန်တိုင်းအစိုးရအဖွဲ့သတင်းရင်းမြစ်စီကနေသိရပါဗျလာမယ့်တကြံပွဲမှာမြို့တော်ဝန်မန်တက်ကိုအစင်လာမပြတ်ဆောက်လုပ်သွားမှာဖြစ်တယ်လို့ခရိုင်အလိုက်ရေကစားမန်တက်တွေဆောက်လုပ်ဖို့ညွှန်ကြားထားတယ်လို့ဆိုပါတယ်။ခရိုင်မန်တက်တွေကိုလုံခြုံရေးအရစိတ်ချရတဲ့နေရာတွေမှာဆောက်လုပ်ဖို့ပြင်ဆင်နေပြီးဖျော်ဖြေရေးအတွက်အနုပညာရှင်တွေကိုစီယုံခေါ်ယူဖို့ညှိနှိုင်းနေတယ်လို့လည်းအမိမဖော်လိုတဲ့ဌာနတွေသတင်းရင်းမြစ်တွေကပြောဆိုပါတယ်။ရန်ကုန်မြို့မှာအရင်ကခရိုင်လေးခုသာရှိပြီးစစ်အာဏာသိမ်းပြီးတဲ့နောက်မှာတော့ခရိုင်10ခုထပ်တိုးလိုက်တာကြောင့်ခရိုင်လိုက်ရေကစားမန်တပ်14ခုဆောက်လုပ်မဲ့သဘောတွေ့ရတယ်လို့လည်းပြောပါရယ်စစ်အာဏာသိမ်းပြီးတဲ့နောက်မှာစစ်ကောင်စီကတကြံပွဲကိုပြည်သူတွေပျော်ရှင်နေတဲ့ဆိုတဲ့ပုံရိပ်ပြဖို့အတွက်ပြင်ဆင်လှုပ်ဆောင်လေးရှိတာလည်းဖြစ်ပါရယ်ဒါပေမဲ့စစ်ကောင်စီကပြုလုပ်တဲ့တကြံမန်တပ်တွေရှိရာကိုပြည်သူအများစုကတွားရောက်တာမရှိလို့ဌာနဆိုင်ရာဝန်ထမ်းတွေကိုအလှည့်ကျစနစ်နဲ့ဖိအားပေးတွားရောက်လက်ပတ်စီတာပြောရည်လည်းရှိခဲ့ပါရယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့မှာစစ်ကောင်စီတပ်က drone နဲ့ပုံကျဲတိုက်ခိုက်တာတွေအပြင်လက်နက်ကြီးတွေနဲ့ပါနေတိုင်းပစ်ခတ်နေတဲ့အတွက်တမျိုးလုံးနေပါပျက်စီးသွားတယ်လို့သိရပါတယ်။လက်နက်ကြီးပစ်ခတ်ခံရတာအပြင် drone နဲ့မီးလောင်ပုံကျဲခံရတာတွေကြောင့်မြို့ပေါ်ရပ်ကွက်6ခုနဲ့အနီးနားကကြေးရွာတွေကနေအိမ်ပေါင်း400ကျော်ပျက်စီးသွားပါတယ်။မြို့မစီအစိုးရဌာနဆိုင်ရာယုံမြို့နယ်စည်းရုံးတွေအလုံးလဲထိခိုက်ပျက်စီးသွားတာဖြစ်တယ်လို့မြေပြင်မှာကြန့်ရှိနေတဲ့ဒေသခံတွေကပြောပါတယ်။ပိုးအမျိုးသားလွတ်မြောက်ရေးတပ်မတော် PNL တပ်နဲ့စစ်ကောင်စီတပ်ကမတ်လ12ရက်နေ့မှာထိတိတိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းသိရပါဗျ။စီဆိုင်မြို့အခြေဆိုင်ခမာယ424 423တပ်ရင်းတွေနဲ့ PNL စစ်သားတွေကစိုက်ခေါင်ဆန်ပြကျေးရွာမှာတက်ဆွဲပြီးစီဆိုင်မြို့ကိုလက်နက်ကြီးနဲ့နေစဉ်ပစ်ခတ်နေတယ်လို့ PNL ပြောခွင့်ရခွန်ရင်းညံကပြောဆိုပါဗျ။စီဆိုင်မြို့ပေါ်နဲ့နေဆက်တဲ့ကျေးရွာတွေထဲမှာတော့ PNL တပ်တွေကတက်ဆွဲထားပါဗျ။မြို့ပေါ်အပြင်နေဆက်တဲ့ကျေးရွာတွေမှာလည်းလက်နက်ကြီးကြားရောက်ပောက်ကွဲတဲ့အတွက်ထွက်မပြေးပဲနေတဲ့သူတွေဘုံထိမှန်လို့ဒဏ်ရာအပြင်းထန်ရရှိတာတွေလည်းရှိပါရဲ့ရှင်။ကရင်နီပြည်နယ်ဒီမော့ဆိုအနောက်ဘက်ချမ်းမှာရှိတဲ့စစ်ရှောင်စခန်းတွေမှာတောက်သုံးရီတွေဝဲယူသုံးဆွဲနေရတာကြောင့်အခက်အခဲတွေဖြစ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါရယ်။ဒီမော့ဆိုအနောက်ချမ်းမှာစစ်ရှောင်စခန်းပေါင်း50ကျော်ရှိပြီးတော့နေရာဒီကာလမှာရေရှားပမှုတံကိုခန်းစားနေရတဲ့အပြင်ရေကိုဈေးကြီးပေးပြီးတော့ဝဲယူသုံးဆွဲနေရတယ်လို့သိရပါရယ်။ရေကားဝဲယူရမှာလဲနေရာဒေသပေါ်မူတည်ပြီးထော်လာကြီးနဲ့ဆိုရင်ငွေကျပ်2000ကျွဲရေကားလန်2000ဆန့်ကားကြီးတွေဆိုရင်တော့ငွေကျပ်6000ကနေ8000အထိဈေးကြီးပေးဝဲယူနေရတယ်လို့သိရှိရပါရယ်။ဒီမော့ဆိုအနောက်ဘက်ချမ်းဟာရေထွက်တင်နေပါပြီးရေရှားပါတဲ့နေရာဒေသဖြစ်တဲ့အပြင်အာနာသိမ့်မီချိန်စစ်ဘေးရှောင်ပြည်သူတွေအဓိကခိုးလုံရနေရာဖြစ်တာကြောင့်လူဦးရေများပြားရတဲ့အမျှတောက်သုံးရေလွှဲချက်ကကြီးမားနေတယ်လို့သိရပါဗျ။စစ်ဘေးရှောင်ပြည်သူတချို့ကတနိုင်တပိုင်စီးပွားရေးလုပ်ငန်းလုပ်ကင်ကြတာတောင်ယာငှားရမ်းစိုက်ပျိုးတာနေစားလိုက်လုပ်တာတွေနဲ့ဈေးရောင်းဝယ်တာတွေပြုလုပ်ကြပေမဲ့စစ်ဘေးရှောင်ပြည်သူအများစုကပြည်သူလူထုကထောက်ပံ့တာကိုအဓိကမှီခိုနေရတယ်လို့သိရပါဗျ။ဒီမော့ဆိုအနောက်ဖက်ချမ်းမှာစစ်ဘေးရှောင်ပြည်သူတသိန်းနီးပါးရှိပါရဲ့ရှင်ရန်ပြင်းမြို့ကိုအပိသက်သိမ်းပိုက်လိုက်ပြီးတဲ့နောက်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာအေးအေးသိမ်းယူထားတဲ့မြို့က6မြို့ထိရှိလာပါတယ်လက်ရှိမှာတော့ထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေလည်းရှိနိုင်နေသေးတာကြောင့်စိုးရိမ်နေရဆဲဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ထပ်အောင်သတင်းပေးပို့ထားတာပါရှင်ရခိုင်ပြည်နယ်ရံမြက်မြို့ကိုမတ်လ17ရက်နေ့နေ့လယ်တနာရီဝန်းကျင်မှာပြည်သက်သိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော် AA ကသတင်းထုတ်ပြန်ထားပါတယ်။ဒါကြောင့်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာရခိုင်တပ်တော် AA ကသိမ်းပိုက်ထားတဲ့မြို့က6မြို့ထိဖြစ်လာခဲ့တာပါ။ AA သိမ်းပိုက်ထားတဲ့မြို့တွေကတော့ရခိုင်ပြည်နယ်မှာမင်းမြားကျောက်တော်မြောက်ဦး၊မြေပုံပေါက်တော်ပုံနှချွန်းတောင်မြို့၊ရံပြဲတို့ဖြစ်ပြီးချင်းပြည်နယ်မှာတော့ပလောဝါမြို့ကိုသိမ်းပိုက်ထားတာပါ။ရံမြက်မြို့ကိုပြီးခဲ့တဲ့ဒီဇင်ဘာ17ရက်နေ့ကလေးကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးရပောင်း85ရက်အကြာမှာတိမ့်ပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်စစ်ကောင်စီနဲ့ရခိုင်တပ်တော်တို့အကြာမတ်လ17ရက်နေ့ထိထိရတိုက်ပွဲတွေရှိခဲ့ပြီးလက်ရှိမှာတော့တိုက်ပွဲတွေမရှိတော့ဘူးလို့ဒေသခံတို့ကဒီဗီကိုပြောပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ရမ်းမဲမြို့ဟာမြို့ပြက်လို့ဖြစ်ခဲ့ရပြီးလူတွေပြန်ပြီးနေထိုင်ဖို့တော့မလွယ်သေးဘူးလို့လည်းဆိုပါတယ်ပြန်နေဖို့ဆိုတာကတော့တော်တော်လေးကိုအရှိန်ကြီးရမယ့်သဘောရှိတယ်နောက်ပြီးတော့အပြစ်စီးကတော်တော်များတယ်အဲ့ဒါရှင်းလင်းရေးတွေလောက်ရမယ်မင်းရှင်းလင်းရေးတွေလောက်ရမယ်နောက်ပြီးတော့ရေစနိုက်တွေမီးစနိုက်တွေပြန်ပြီးတော့လောက်ရမှာဆိုတော့လူရောမလို့သေးဘူးကြာနောက်ပြီးတော့တပြက်မှာလည်းစစ်ကောင်စီတပ်ကလေရင်တွေကထင်ထင်တော်လာပြီးတော့ဘုံကျင်းနေတာတွေရှိတဲ့ခါမှာအဲ့လိုအခြေအနေမျိုးနဲ့တော်လို့ရှိရင်လည်းဒါအဆင်မပြေဘူးလေအဲအကြောင်းသူတို့ဒီလိုဆိုတာကတော့ UL တွေကအဲဒါခွင့်ပြုချက်တရားရင်းနဲ့ data ရင်းအခြေအနေလုံးချောင်းတင်ခြင်းမှုမရှိဘဲနဲ့ကတော့ဖြစ်နေမယ်မထင်ဘူးကြာဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တချို့လည်းထွက်ပြေးနေတာရှိတာကြောင့်ဒေသခံတွေကတော့စိုးရိမ်မှုရှိနေကြဆဲဖြစ်တယ်လို့ဆိုပါတယ်စစ်သားတွေကအဲ့လိုသူတို့က
ကျင်းနေတဲ့အခါမှာဆိုတောင်သူတွေတိုးသူတောင်သားတွေနဲ့တည်းကျွန်တော်တို့အဲမှာတော့ကျွန်တော်တို့တွေထင်ခေါက်တာတော့ညာလုံးကနေလုံးကခွင်တွားမင်းနေရာမျိုးတော့နောက်ပြီးတော့ဒီကျွန်းတော်တိရိစ္ဆာန်တွေရှိတဲ့နေရာတွားမင်းနေရာမျိုးတွေကိုသူတို့တွားဖို့အတွက်တော်တော်လေးကိုစိုးရိမ်ကြံကြံကြီးရတယ်ရှိတယ်။ဘာလို့ဆိုတော့သူတို့ဒေသတွေမှာမတည်ဒေသတွေမှာသူတို့တွေ့ရင်တွေ့တယ်လို့သူတို့လူလူခံစည်းပုံစံတာမျိုးတွေရှိတာရောရမင်းမျိုးတွင်စက်ကောင်စီထောင်ခဲ့တဲ့မိုင်းတွေကိုရှင်းလင်းအောင်ပါမို့အစောတလင်ပြန်ပြီးမနေထိုင်ကြဖို့ကိုလည်းရခိုင်တော်တော်အေးကတိုက်တွန်းထားပါတယ်။ထွက်ပြေးနေတဲ့စက်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းလိုက်လံရှင်းလင်းနေတယ်လို့လည်းအေးဘက်ကသတင်းထုတ်ပြန်ထားတာပါ။ရခိုင်မင်းနယ်ကိုစက်ကောင်စီကင်းစင်နေမည်ဖြစ်အောင်တိုက်ခိုက်သွားမယ်လို့လည်းရခိုင်တပ်တော်အေးဘက်ကပြောဆိုထားပါတယ်။ရံပြဲအခြေအနေနဲ့ပတ်သက်လို့စက်ကောင်စီပြောကင်ရဗိုလ်ချုပ်စောမင်းထွန်းကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ဆက်သွယ်လို့မရသေးပါဘူး။ကျွန်တော်ထားအောင်ပါ။ထောက်ထားမဲ့ကလေးငယ်တွေကိုထိုင်းဆိုရကပညာသင်ခွင့်ပေးမယ့်အပေါ်ကြိုးဆိုပေးမယ်အခက်ခဲတွေလည်းရှိနေဆဲဖြစ်တယ်လို့မြန်မာရွှေပြောင်းပညာရေးကူညီပေးနေတဲ့ဆော့အဖွဲ့ဒါရိုက်တာကပြောကြပါတယ်မောင်တူးပြဖို့ထားတာပါရှင်ဟုတ်ကဲ့ပါထိုင်းဆိုရပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနကနေအထောက်ထားမဲ့ကလေးတွေကိုထိုင်းကျောင်းနေမှာလက်ခံကြောင်းမကြာမီကကြီးညာလိုက်တာကိုမြန်မာရွှေပြောင်းနေထိုင်သူတွေကကြိုးဆိုနေကြတယ်လို့ဆော့အဖွဲ့ကလည်းကျူစုလိုက်တာပါကလေးတိုင်းကတောင်းတက်ဖို့လိုတော့ပေါ့နော်အခုလိုလဲဆိုတော့ခါကြတော့ဒီကလေးတွေအနေနဲ့ဒီပညာစတင်ကောင်းကိုမရဘူးဆိုရင်အဲဒီနောက်စားထိုင်ရမလားအဲနောက်ပေါ်မှာရာဇဝတ်ကူတွေထဲမှာပါဝင်ပတ်သက်နေရမလားဆိုတာကျမတို့မတွေ့ရနေရဖြစ်တယ်ပေါ့နော်အဲ့အတွက်ကကလေးတိုင်းစတင်ဖို့လိုအပ်တယ်အဲထိုင်းနိုင်ငံကနေပြီးတော့အခုလိုမျိုးကလေးတိုင်းစတင်ဖို့လိုအပ်တယ်အเจ้าနေရာလက်ခံပေးရမယ်ဆိုတဲ့ဟာမျိုးကအမတန်ကောင်းတဲ့အဲဒီဥပဒေဖြစ်ပါတယ်ဒါပေမဲ့တကယ်တမ်းလက်တွေ့ထိုင်းကျောင်းနေစီတွားရောက်အနှံတဲ့အခါမှာတော့ထင်းသလိုမလွယ်ပဲအခက်ခဲတွေကတော့ရှိနေသေးပါ။ကဲဒီပေါ်မှာကတော့တိတိကျပြောလို့မရဘူးနော်။ဘာဖြစ်လဲဆိုတော့ဒီစတာထုတ်ပြန်လိုက်တဲ့အချိန်မှာလည်းဒီကျောင်းတက်ဖို့ကလွယ်ပေမဲ့တို့ဒီကျောင်းစီကန်းချက်တွေနဲ့အာတို့ဘယ်လိုပြောမလဲအဆင်မပြေတဲ့အချိန်ကျတော့အဲတို့ကျောင်းကနေပြီးတော့ထုတ်ထားတဲ့စီကန်းနဲ့မညီလို့အဲ့လိုမျိုးတို့တက်ခွင့်မပေးတာတော့ဘာလို့အတွဲဆိုလို့ရှိရင်တော့ဒါအခက်ခဲရှိရပါတော့။ဘာပဲဖြစ်ဖြစ်မြန်မာကလေးငယ်တွေကျောင်းတက်ခွင့်ရရေးကိုထိုင်းဆိုရနိုင်ငံတကာနဲ့မြန်မာအဖွဲ့အစည်းတွေကကူညီလှုပ်ဆောင်ပေးစီခြင်းတယ်လို့ဆော့အဖွဲ့ဒါရိုက်တာကပြောပါတယ်ကျောင်းနေမှာကတော့ဒီကျောင်းသားဥယျအကန့်အသတ်ရှိတာဦးမြန်မာပြည်သားကလေးတွေထောက်ပေါ့အကန့်အသတ်တော့ရှိနိုင်တယ်ထိုင်းအစိုးရအနေနဲ့ကောနိုင်ငံကအစိုးရတွေနေတာဘာပြီးတော့ကုညီကြစေခြင်းနဲ့အဲဒီကလေးများများလက်ခံလာနိုင်ပေါ့နော်ကုညီကြစေခြင်းနဲ့စစ်မှုထမ်းဥပဒေကြောင့်နိုင်ငံတွေကိုဟိုကလေးတွေလာဖို့များနိုင်တယ်ပေါ့နော်ဒီမြန်မာပြည်မှာပြီးခဲ့တဲ့လွန်ခဲ့တဲ့3နှစ်ကအခြေအနေတွေကြောင့်ဒီကလေးတွေအများကြီးရောက်လာတယ်ဒါပေမဲ့စာသင်ကျောင်းတွေကလက်မခံနိုင်ဘူးဒီထိုင်းစာသင်ကျောင်းမပြောနဲ့ပေါ့နော်ဒီနေဆက်တစ်လျှောက်မှာရှိတဲ့ Migrant Learning Center တွေကလည်းလက်မခံနိုင်ကြဘူးပေါ့နော်စာသင်ခန်းမလုံလောက်တာအဲနောက်တစ်ခါဆရာမလုံလောက်တာเนาะအဲ့ဒီအခြေအနေတွေကြောင့်ပေါ့နော်လက်မခံနိုင်ကြဘူးဒါပေမဲ့เนาะအဲ့အတွက်ကိုကျမတို့အနေနဲ့ကလည်းဒီထိုင်းအစိုးရကိုရောနိုင်ငံတကာအစိုးရတွေကိုရောဟိုကျမတို့မြန်မာပြည်သားကလေးတွေကိုစာသင်ကြားနိုင်ဖို့အတွက်ဒီကူညီပေးကြပါလို့ကျမအနေနဲ့ပြောချင်ပါတယ်အထူးသဖြင့် NUG အစိုးရအနေနဲ့ဒီကိစ္စကိုပုံမအယုံဆိုင်လှုပ်ဆောင်စေခြင်းတယ်လို့ရွှေပြောင်းမြန်မာလူသမားတွေရွှေပြောင်းလူသားကူညီရေးဖွဲ့တွေကလည်းပြောဆိုနေကြပါတယ်ခင်ဗျာကျွန်တော်မောင်တူပါ DVV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ဒီပါ